ဝမ်ချန်နယ်ရဲ့ပရိသတ်များအလုံးမဲမင်္ဂလာပါရှင်3မိနစ်ကြာမှရေးစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အဆုတ်တန့်စိမ့်မဲ့သဘာဝနည်းလမ်းတွေအကြောင်းပဲဖြစ်ပါတယ်အဆုတ်ကိုထိခိုက်စေနိုင်တဲ့ရောဂါတွေပုံမှန်မြပြလာတဲ့အချိန်မှာအဆုတ်ကိုပိုပြီးကြာမှစေတဲ့နည်းလမ်းတွေကိုပိုပြီးတော့သိဖို့လိုအပ်လာပါတယ်အဆုတ်တန့်စင်စေနိုင်တဲ့သဘာဝနည်းလမ်းတွေကိုပြပြပေးရမယ်ဆိုရင်တော့အသက်ရှူလေ့ကျင့်ခန်းနဲ့နေထိုင်မှုပုံစံပြောင်းလဲခြင်းဟာအဆုတ်ထဲကခြွဲတွေဖဲထုတ်ခြင်းနဲ့အသက်ရှူခြင်းကိုပိုမိုအားကောင်းလာနိုင်စေပါတယ်။ပထမဆုံးတစ်ချက်အနေနဲ့ချောင်းဟန့်စေခြင်း။ချောင်းဟန့်ခြင်းဟာခြွဲထဲမှာရှိတဲ့မကောင်းတဲ့အဆိတ်တောက်တွေကိုသဘာဝနည်းနဲ့အပြင်ထုတ်ခြင်းဖြစ်ပါတယ်။ခြွဲပိတ်နေရင်ချောင်းဟန့်ထုတ်ပေးပါ။လေပြိုခြင်းလူနာတွေဟာချောင်းဟန့်ထုတ်တဲ့နည်းလမ်းကိုအသုံးပြုပြီးအဆုတ်ကိုရှင်းလင်းပေးပါတယ်။နောက်တစ်ခုကတော့ရေနွေးငွေ့ရှူခြင်းပဲဖြစ်ပါတယ်။ရှင်နွေးငွေ့ရှူခြင်းဟာအဆုတ်လမ်းကြောင်းပွင့်စေပြီးတော့အခွဲတွေပျော်စေပါတယ်။အဆုတ်မကောင်းတဲ့သူတွေအေးတဲ့အချိန်ဒါမှမဟုတ်ပူတဲ့အချိန်မှာမိမိအဆုတ်လက္ခဏာပိုဆိုးတတ်ကြောင်းကိုသတိပြုမိတတ်ပါတယ်။ရာသီဥတုပြောင်းလဲကြောင်းအဆုတ်မှာခြွဲဆိုးတတ်ပါတယ်။ရေနွေးငွေ့ကြောင်းလေကိုဆွတ်ဆွတ်နွေးစေပြီးတော့ပျော်ဝင်လွယ်ပါတယ်။ရေနွေးငွေ့ရှူခြင်းဟာခြွဲပိတ်ခြင်းတတ်တာကအသက်ရှူလို့ပိုကောင်းပါတယ်။လေပြိုခြင်းလူနာတွေကိုလေ့လာချက်အရရေနွေးငွေ့ရှူနေတဲ့သူတွေဟာတိတိတတ်တာအသက်ရှူနှုန်းနဲ့နှလုံးခုန်နှုန်းထိန်းနိုင်ကြောင်းကိုတွေ့ရှိရပါတယ်။နောက်တစ်ခုကတော့လေ့ကျင့်ခန်းလုပ်တာနေ့စဉ်ပုံမှန်လေ့ကျင့်ခန်းလုပ်ခြင်းဟာဆေးရောကိုယ်ပါကျန်းမာရေးအတွက်အထောက်အကူပြုပါတယ်။လေ့ကျင့်ခန်းလုပ်ခြင်းဟာနှလုံးရောဂါနဲ့လေဖြတ်ခြင်းကိုလည်းကာဝယ်မှုပေးပါတယ်။ဒါ့အပြင်ကြွက်သားတွေကိုတန်ဆွမ်းစေပြီးတော့အသက်ရှူနှုန်းကိုမြန်စေပြီးသွေးလည်ပတ်မှုကောင်းစေပါတယ်။လေ့ကျင့်ခန်းလုပ်ခြင်းဟာသွေးလည်ပတ်မှုကောင်းစေတာကြောင့်မလိုလားအတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုပုံမှန်ဆွန့်ထုတ်ပေးပါတယ်။မိမိလုံနိုင်တဲ့လေ့ကျင့်ခန်းကိုလုပ်ပါ။ကြွက်သားတွေဟာအောက်ဆီဂျင်ကိုသုံးပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ကိုဆွန့်ထုတ်ပေးပါတယ်။လေပြွခြင်းလူနာတွေအဆုတ်ခဲလူနာတွေနဲ့ရင်ကျက်သူတွေမှာလေ့ကျင့်ခန်းလုပ်ခြင်းဟာရောဂါကိုရာဂိုင်းနှုန်းများများသက်သာစေပါတယ်။နောက်တစ်ခုကတော့လက်ဖက်စိမ့်မဲ့ဖြစ်ပါတယ်။လက်ဖက်စိမ့်မှာပါဝင်တဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေပါဝင်နေတာကြောင့်အဆုတ်ရောင်ရမ်းခြင်းကိုသက်သာစေပါတယ်။ဒီ drug ပေါင်းဟာအဆုတ်ကိုအငွေ့အမော့အနေအမကာဝယ်ပေးပါတယ်။တနည်းကိုလက်ဖက်စိမ့်နှစ်ခွက်တောက်ခြင်းဟာအဆုတ်ပုံမှုအားကောင်းကြောင်းတွေ့ရှိရပါတယ်။အဆုတ်အားကောင်းစေတဲ့အစားအစာတွေကိုပြပြပေးရမယ်ဆိုရင်တော့နှစ်နွေအဆိတ်ရောင်ရှိတဲ့အရွက်တွေcherry tea berry tea တန်လွင်သီးနဲ့ပဲမျိုးမျိုး vitamin C ကျွဲဝါးတဲ့အစာတောက်တွေအားစေတစ်ခုခုတိုင်းပဲဖြစ်ပါတယ်။ဒါကတော့အဆုတ်သက်စေမယ့်နည်းလမ်းတွေအကြောင်းနဲ့ဘယ်လိုအစားအစာတွေစားပေးရမလဲဆိုတဲ့အကြောင်းအရာလေးကိုဘုသူတရရှိပွဲပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုသူတလေးတွေကို Smart One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့အောင်ရှင်။ One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရည်ပြေးဝေးပြီးတော့ကာယပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။